ပါဠိစာပါဒီကနေ့အော်တိုဝါလာ17ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခန်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုကြောင့်ရခိုင်တော် AA တပ်ဖွဲ့ဝင်တအူကြဆုံးပြီးတော့ဆေးဦးထိခိုက်ဒဏ်ရာရရှိသွားတဲ့သတင်း။ရခိုင်ကစစ်ဘေးရှောင်တွေဟာထောက်ပံ့ကူညီမှုတွေမရလို့စားသောက်နေထိုင်ရေးအလွန်တရာအခက်အခဲဖြစ်နေကြရပြီးငန်းနေသူတချို့လည်းရှိနေတဲ့ဆိုတဲ့သတင်း။ဘင်္ဂလားဒေ့ရှ်ကယေရှုငါမှာယူမှုရှော်ရှားလိုက်လို့ရခိုင်နေဆက်ကုံသွေးရေးဟာလက်ရှိမှာလုံးဝကျဆင်းနေတယ်ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်စစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုကြောင့် AA တပ်ဖွဲ့ဝင်တဦးကျဆုံးပြီးတော့စီဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အော်တိုဘာလ9ရက်နေ့ည7နာရီခွဲလောက်မှာကချင်ပြည်နယ်လာစာမျိုးကမုံလိုက်ခက်စစ်ဘေးရှောင်စခန်းတက်ခတ်ခံရမှုနဲ့တပြိုင်တည်းမှာပဲရခိုင်တပ်တော် AA တပ်စခန်းတစ်ခုဟာလေပြစ်ခတ်တက်ခတ်ခံခဲ့ရတာဖြစ်တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ဖြစ်တဲ့ရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAAA တန်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNLA မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တို့ရဲ့ထုတ်ပြန်ချက်အရသိရပါတယ်ဒါအပြင်စစ်ကောင်စီတပ်ကညအချိန်မတော်လက်နက်ကြီးနဲ့အချိန်ပေါင်းများစွာပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်မုံလိုက်ခက်စစ်ဘေးရှောင်စခန်းအတွင်းကခလင်းငယ်စေးဦးအပါအဝင်စစ်ဘေးရှောင်28ဦးအစုလိုက်အပြုံလိုက်တပြိုင်တည်းတည်းသေဆုံးခဲ့ရပြီးထိခိုက်ဒဏ်ရာရရှိသူ60ကျော်အထိရှိခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။စစ်ရဆိုးမှုကျူးလွန်ခြင်းခံရပြီးအသက်ဆုံးရှုံးခဲ့ရတဲ့အပြစ်မဲ့ပြည်သူတွေအတွက်ညီနောင်မဟာမိတ်သုံးဖွဲ့ကများစွာဝန်ထမ်းခြေခွေရပြီးတရားမျှတမှုနဲ့အမှန်တရားရရှိရေးအတွက်ကရှင်ပြည်သူလူထု၊ကရှင်လူမျိုးရေးအဖွဲ့၊ကရှင်လူမျိုးရေးတပ်မတော် KIO KIA နဲ့အတူတသွေးတဲ့တသားတွေရှိတယ်လို့ထုတ်ပြန်ကြမှာကြေညာထားပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ28ရက်နေ့ကလည်းစစ်ကောင်စီတပ်ရဲ့ခါရတောင်းက120မမလက်နက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့မှုကြောင့်လိုင်စာကရခိုင်တပ်တော်မုံလိုက်ခက်စခန်းအတွင်လက်နက်ကြီးကြီးကြားရောက်ပါကွယ်လို့ရခိုင်တပ်တော်ကဘူကြီးအဆင့်အရာရှိတဦးလက်နက်ကြီးကြီးထိမှန်ကသိမ်းဆုံးခဲ့ရတယ်လို့အလက်စားအပြင်းစားတရားရရှိသူတို့ချို့လေးရှိခဲ့ပါသေးတယ်ရခိုင်ပြည်နယ်ကစစ်ဘေးရှောင်စခန်းတွေမှာပြည်မကကူညီထောက်ပံ့မှုတွေမရရှိလို့စားသောက်နေထိုင်ရေးအလွန်တရာခက်ခဲနေပြီးငန်းနေသူတို့ချို့လေးရှိလာနေတယ်လို့ကာယကံရှင်စစ်ဘေးရှောင်တွေကပြောဆိုကြပါတယ်ကမ္ဘာစားနေရိတ်ခအစီအစဉ် WFP ကလောက်ဆန်ထောက်ပံ့ခြင်းငွေတဦးကိုကျပ်3,000ပဲရရှိတဲ့အတွက်ကြောင့်ဆန်တခုပဲဝေစားနိုင်တယ်လို့ရသေးတော်မျိုးနဲ့ဓမ္မယုံစစ်ဘေးရှောင်စခန်းကမဆက်ဆန်းနှုံးကပြောပါရယ်အလားတူပဲမြောက်ဦးမျိုးကမြို့ဦးကောင်းစစ်ဘေးရှောင်စခန်းမှာလည်းအခုနှစ်အစောပိုင်းကတည်းက WFP ရဲ့လာစင်ထောက်ပံ့ခြင်းငွေကလွဲပြီးတခြားပေအဖွဲ့အစည်းကမှတစုံတရာကူညီထောက်ပံ့တာမျိုးမရှိတဲ့အတွက်ကြောင့်ဖြစ်တယ်လို့စားတောက်နေထိုင်နေကြရတယ်လို့စခန်းတဝန်ခံဦးမောင်မောင်သိန်းကပြောဆိုပါရယ်ဒါအပြင်ကျောက်တော်မျိုးနေကညောင်ရှောင်းစစ်ဘေးရှောင်စခန်းမှာလည်းအလို့အကင်ရှာပါမှုကြောင့်စားဝတ်နေရမဖို့လုံးဖြစ်နေကြရပြီးအကျွေးတွေပက်လေဝိုင်းနေတယ်လို့အဲ့ဒီစခန်းမှာနေထိုင်တဲ့ဒေါ်သန်းမေကပြောပါရယ်စစ်ပီးရှောင်းတွေအနေနဲ့စခန်းပြင်မာကိုထွက်ပြီးလောက်ကင်စားတောက်ဖို့ကလည်းရခိုင်မှာအလို့အကင်ရှာပါလွန်တာကြောင့်ရေရှည်မှာအငယ်ပေးနဲ့ကြုံတွေ့ရနိုင်တယ်လို့ပြောပါရယ်ကြေးဝအနေအနာတွေနဲ့တောတောင်တွေမှာစစ်ကောင်စီကမိုင်းနဲ့ဆစ်လက်နဲ့အကျွင်းကျန်ပစ္စည်းတွေကိုရှင်းလင်းပေးတာမျိုးမရှိတာလူနေကြေးဝတွေအနာစစ်ကောင်စီတပ်စခန်းတွေတက်ဆွေးနေထိုင်တာတွေကြောင့်လုံးချုံမှုအာမခံချက်မရှိဘဲရခိုင်နဲ့ရှင်းပြနေပလဝါမျိုးနေတွေကနေရမပြန်နိုင်သေးတဲ့စစ်ဘေးရှောင်ဦးရေဟာရှောက်တောင်လောက်အထိရှိနေသေးတယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမေကြီးယုံ UNHCR ကထုတ်ပြန်ထားပါရယ်ဘင်္ဂလားဒေ့ရှ်ကယေရှုငါမာယူမှုရှော်ရှားလိုက်လို့ရခိုင်နေဆက်ကုန်သွယ်ရေးဟာလက်ရှိမှာလုံးဝကျဆင်းနေတယ်လို့ရခိုင်ပြည်နယ်ကုန်သွယ်များနဲ့စံမလက်မှုလုပ်ငန်းရှင်များအသင်း RSCCI ကသိရပါရယ်ရခိုင်ကနေဆက်ကုံသွေးရေးစခန်းတွေဖြစ်တဲ့မောင်တော်၊ကညင်ရှောင်းစခန်းနဲ့စစ်တွေရွှေမင်းကစခန်းတို့ရဲ့အခု2023-2024ဘန်ဒါနှင့်စက်တင်ဘာလ15ရက်နေ့အထိတင်ပို့နိုင်မှုပမာဏဟာအမေရိကန်ဒေါ်လာ9.56တန်ဖိုးရှိခဲ့ပြီးပြီးခဲ့တဲ့2022-2023ဘန်ဒါနှင့်စက်တင်ဘာလ15ရက်နေ့အထိဆိုလို့ရှိရင်အမေရိကန်ဒေါ်လာ68.28တန်ဖိုးအထိတင်ပို့နိုင်ခဲ့တယ်လို့နေဆက်ကုံသွေးရေးစီးရင်တွေအရသိရပါတယ်ရခိုင်ပြည်နယ်နေဆက်ကုံသွေးရေးစခန်းတွေကနေတဆင့်ဘင်္ဂလားဒေ့ရှ်နိုင်ငံကိုယေရှုငါအဓိကတင်ပို့နေပေမဲ့ပြီးခဲ့တဲ့မတ်လကစတင်ပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကယေရှုငါမာယုံမှုတွေကိုရှော့ရှားလိုက်တဲ့အတွက်ကြောင့်အခုလိုကုံသွေးမှုတန်ပေါ်တိတိတသားကျဆင်းသွားရတာဖြစ်တယ်လို့ကုံသွေးတွေကနေတဆင့်သိရပါတယ်။လက်ရှိရခိုင်နေဆက်ကုံသွေးရေးစခန်းတွေကဘင်္ဂလားဒေ့ရှ်နိုင်ငံကို
Jatun, Jin, Sidi Chowne, Majizi Rigo, Amyasong, Tempo Navy, Bangladesh Paka, Yaman and Gangoro, Plastic Pisirine, Yetaki, Borigo, Tintinidin Luthi Avarishin. Digani Edward Rakai the Dendrigo, Tinsa Pigate up to Bari, Salabi Rob, Yirin and Hangataka the Dendrigo, Tinsa Pidomawa. Pansi Kantayare, Sikalsi, a semi Tawan Shidu no Upiade, Duria Bushoji, Mumi Tone. Pumu show yen out Surugo, Sitaya young art town and tata the John Shamalai de Luthi Avari. Turuno Ugo, Sitaya young art town and tata the John Shamalai Jow, Adubala see and Niani Banga, Sikonsi got the Tokian like that Pipari. Sikonsi a poy win Yamanang Yeni Munemo Commission Ogata, Nanganja Dungwe GJE Comedy Ogata. Gongwe Mone Gongzi Sisi Mone Magam Yasaye Boho Comedy Ogata Tawanego Tasaugere, Duria Bushoji Mumi Tone. ကုန်သွေးမုံနဲ့ကုန်စီစီစင်းမှုမှန်ကန်မြန်ဆန်ရေးဗဟိုကော်မတီတွေးဖက်အတွင်းရေးမှုပုံမှုရှုပ်ရန်အောင်စိုးတို့ကိုနိုင်ငံတော်ရဲ့စီးပွားရေးဆိုင်ရာမူဝါဒနဲ့ဆန့်ကျင်ပြီးပုဂ္ဂိုလ်ရဲ့အကျိုးအမြတ်ရယူဆောင်ရွက်ခြင်းနိုင်ငံသားတုံးဝယ်ဆိုင်ရာမူဝါဒအရေးကြီးကုန်စီဆိုင်ရာမူဝါဒနဲ့တခြားစီးပွားရေးဆိုင်ရာမူဝါဒတွေနဲ့ဆန့်ကျင်ကနိုင်ငံတော်ရှေ့လုပ်ငန်းစဉ
ဒီကိစ္စနဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရ ဒီကိစ္စနဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရ Palestine Gaza ကမ်းမြောင်မှာရှိတဲ့လူပေါင်း26,000ကျော်ဟာသူတို့ရဲ့နေအိမ်တွေကိုစွန့်ခွာပြီးထွက်ပြေးနေကြရတယ်လို့သိရပါတယ်။ကုလသမဂ္ဂကထုတ်ပေါ်ပြောကြားချက်တွေအရအစ်စရေရဲ့မြေပြင်နဲ့ဝေဟင်ကတိုက်ခိုက်မှုတွေဟာပါလက်စတိုင်းနေမြေကိုဆက်လက်ထိမှန်နေပြီးဂါဇာကမ်းမြောင်မှာရှိတဲ့လူပေါင်း2,600တောင်းတောင်ကျော်တို့ဟာအိုးအိမ်တွေကိုစွန့်ခွာပြီးတော့ဘေးလွတ်ရာကိုထွက်ပြေးနေကြရတယ်လို့ပြောပါတယ်။နော
ဒီနေ့ကအစ္စရေးကိုဟာမတ်စ်ကရှောင်းတခင်ဝင်ရောက်တိုက်ခိုက်ပြီးတဲ့နောက်ဒါကိုလက်တုံးပြန်တဲ့အနေနဲ့အစ္စရေးကပါလက်စတိုင်းမှာရှိတဲ့ဟာမတ်စ်တို့အခြေစိုက်တဲ့နေရာတွေကိုပုံကျဲတိုက်ခိုက်နေတာဖြစ်ပါတယ်။အစ္စရေးနိုင်ငံဟာနိုင်ငံပေါင်း 85နိုင်ငံအတွင်းအစိုးရဆုံးတိုက်ခိုက်မှုဖြစ်ပွားခဲ့ပြီးတဲ့နောက်အစ္စရေးကလူပေါင်း1000ကျော်တိစုံပြီးပါလက်စတိုင်းကာဇာမှာတော့၄ကြောင်တိုက်ခိုက်မှုစတင်ခြင်းအားစပြီးလူပေါင်း900ကျော်တိစုံခဲ့တယ်လို့အာဏာပိုင်တွေကပြောဆိုထားကြပါတယ်။အစ္စရေးရဲ့ပုံကျဲတိုက်ခိုက်မှုကြောင့်ပါလက်စတိုင်းကာဇာမှာအိမ်အလုံးကြီးတထောင်ကျော်ပျက်စီးခဲ့ပြီးငါးရ၆၀လောက်ဟာဆူဆူဝါးဝါးပျက်စီးပြီးလူသူနေထိုင်
Namizia ga thuk lwin ne tadin ni go www.namizia.com ma win yaw chi shu nai de lo Facebook, YouTube ne Telegram do ma le win yaw chi shu nai ma de. Namizia yau tan go chi shu a pe kai ja de atwet jisu nya yi tin ma de. A long chan ma shwin lan ja ba si shin.